Sherry for you program ကိုကျေရှုအားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါ Love marriage အချစ်အရာပဲမေတ္တာတရားရလက်ထပ်မလား Arrange marriage မိသားစုဝင်ကျင်ပတ်ဝန်းကျင်ကပဲစီမံတဲ့အောက်ထဲမှာပဲလက်ထပ်ကြတော့မလားစိတ်ကြိုက်လားစီမံမှုအောက်မှာသွားမလားဆိုတဲ့မေးခွန်းလက်မှတ်ကြည့်ပြီးဖြေရှင်းလို့ရတယ်အိမ်တော်ရေးဆိုလို့လူတွေကနှလုံးလမ်းကြောင်းနဲ့အိမ်တော်ရေးလမ်းကြောင်းကိုကြည့်ရင်မှားသွားမယ်။ကိုယ်စိတ်ကြိုက်ရွေးမှလားအိမ်ကစီစဉ်တာအောက်မှာရွေးချယ်မဲ့သူလားဆိုတဲ့လက္ခဏာအဖြေကအသက်လမ်းကြောင်းနဲ့ဦးခေါင်းလမ်းကြောင်းနှစ်ခုရဲ့စတင်ခြင်းပေါ်မှာသွားတည်ရှိနေတယ်။လက်မဘက်ကိုဝိုက်ပြီးသွားတဲ့လမ်းကြောင်းကအသက်လမ်းကြောင်းဒီကက်လက်ဆေးလျာဦးခေါင်းလမ်းကြောင်းနှစ်ခုစတင်တဲ့နေရာမှာထိယုံလေးပဲထိနေရဲ့မှန်ကန်တဲ့အတွေးခေါ်နဲ့ဘဝကိုဖြတ်သန်းနိုင်တယ်။ကိုယ်တိုင်ရွေးချယ်ပါ။ကိုယ်ချစ်သူကိုပေါင်းသင်းလိုက်ပါ။အိမ်တော်ပြုတ်လိုက်ပါ။ Love marriage အချစ်နဲ့မြတ်တာကိုထူထောင်မှအောင်မြင်မယ်အဆင်ပြေမယ်။နောက်တစ်ခုဦးခေါင်းလမ်းကြောင်းနဲ့အသက်လမ်းကြောင်းဟာယုံလေးပဲဟာနေတယ်။ပိုးဝင်လင်းလင်းနဲ့ကိုကရင်းနဲ့နှလုံးထဲကရှိတဲ့အတိုင်းပဲရှေ့တိုးပြီးတော့အချစ်နောက်မှာလက်ထပ်လိုက်ပါချစ်ချင်းပေါ်မှာမေတ္တာရှိခြင်းပေါ်မှာလက်ထပ်ခြင်းသည်ကိုယ်အတွက်ကောင်းတယ်အိမ်ကစီစဉ်လာတဲ့ကိုကြိုက်တာကိုအိမ်ကိုဖွင့်ပြောပြီးပွင့်ပွင့်လင်းလင်းပဲကိုကြိုက်တာကိုစီစဉ်ရင်အဆင်ပြေသွားပါတယ်ဦးခေါင်းလမ်းကြောင်းနဲ့အသက်လမ်းကြောင်းဟာလို့နဲ့စတင်တဲ့နေရာမှာဟာလို့ရင်အတွေးတွေများနေပြီကိုကြိုက်တာကိုဇွတ်လောက်နေပြီလွတ်သွားပြီပေါ့ဒီခေတ်စကားနဲ့ပြောရရင်တော့ plug ကျွတ်သွားပြီပေါ့လွတ်သွားပြီအဲ့ဒီချိန်ကျကိုယ်တိုင်ရွေးမနေနဲ့မှားနေမယ်ကိုယ့်မိသားစုကိုယ်ဝန်းကျင်ရဲ့စီမံခန့်ခွဲမှုအောက်မှာလက်ခံမှာအများနဲ့တိုင်ပင်မှာညှိနှိုင်းမှာကိုယ်စိတ်ကြိုက်ကိုယ်ရွေးလိုက်လို့ရတော့အခက်အခဲတွေနဲ့ကြုံရမှာပဲစီမံမှုအောက်မှာလက်ခံပြီးတော့ arrange marriage မိသားစုဝန်းကျင်ရဲ့လက်အောက်ကပဲကိုယ့်ရဲ့အချစ်အိမ်တော်ပြုခြင်းကိုပုံအပ်လိုက်ပါနောက်တစ်ခုကဦးခေါင်းလမ်းကြောင်းနဲ့အသက်လမ်းကြောင်းတစ်ခုကပူးပြီးတော့ရှေးကြီးသွားတယ်တွေးဝေတယ်ဒုရဖြစ်တယ်ဒီတယောက်ယူလာတယ်ဟိုတယောက်ယူရင်ကောင်းမလားဒီတယောက်လက်ထပ်ခြင်းနဲ့ဟိုတယောက်ကိုလက်ထပ်လိုက်အစဉ်ပြေမလားသူ့ယူရင်တော့ချမ်းသာမယ်ဒီလူယူရင်တော့ဂုံမြင့်မယ်သူ့ကိုတော့ချစ်တယ်စသဖြင့်တွေးဝေပြီးတော့ဘာမှမပြတ်သားတော့ဘူးဒီဘက်ခစ်စကန်းနဲ့ပြောရင်တော့ hang ဖြစ်သွားပြီမရွေ့တော့ဘာမှလဲနေတယ်ဘာမှမပြတ်တော့ဘူးအဲ့ဒီအချိန်ပြောကြတော့ကိုဘကိုယူရင်ယူပြီးမှငါမှားလေခြင်းနဲ့ဖြစ်တတ်တယ်ဒီတော့ကိုယ့်ဘကိုလည်းရွေးမနေနဲ့အချင်းမြတ်တိုင်းနဲ့ပတ်သက်တဲ့ကိစ္စကိုမိဘမိသားစုဝန်းကျင်ရဲ့စီမံမှုအောက်မှာပုံသဏ်အပ်လိုက်ပါအိမ်ကပေးစားတာသာယူလိုက်ပါဒီတော့အသက်လမ်းကြောင်းနဲ့ကိုယ်လမ်းကြောင်းပူးယုံလေဟာယုံလေဒီနှမျိုးကတော့ love marriage အချင်းနဲ့ပတ်သက်တဲ့ဘက်ကိုဦးစားပေးပြီးတော့ကိုယ်စိတ်ချရွေးနိုင်တယ်ရွေးလို့လည်းမှန်ကန်မယ်နောက်ခုဟာလို့ရင်ဖြစ်စေပူးလို့ရဖြစ်စေအသက်လမ်းကြောင်းနဲ့ဦးခေါင်းလမ်းကြောင်းရဲ့စတင်ချက်မှာဒီလိုနှစ်ခုရှိခဲ့ရင်တော့ arrange marriage မိသားစုစီမံရအောက်ထဲမှာလက်ထပ်ရင်တော့ပါရပျော်ရွှင်တဲ့အနာဂတ်ကိုရသွားမှာပါကျေးဇူးတင်ပါတယ်